ဒီနေ့ကဆုံးလာပြည်နေဟာလောကကိုလင်းဆောင်တဲ့ဘုရားလောင်းတော်ပါမြင်တဲ့နေပါပဲဒီနေ့မှာတရင်သုံးဘောရဟန်းတော်တပါးရဲ့လျှောက်ထားမှုကိုအကြောင်းပြုပြီးတရားတော်ကိုဟောပြမှာဖြစ်တယ်တရားတော်ဟောပြရတော့မယ်ဆိုတော့မဖောက်မပြန်မှန်ကန်တဲ့တရားမျိုးကိုဟောပြပါမှာ သာသနာတော်ကိုမိခိုခွင့်ဂျီညိုခွင့်လဲလျောင်းခွင့်ရရှိထားကြတဲ့တခါတခါမတို့ရဲ့အသိဉာဏ်တွေဟာဖွံ့ဖြိုးတိုးတက်ရင့်ကျက်လာကြမှာဖြစ်တယ်အသိဉာဏ်တွေဖွံ့ဖြိုးတိုးတက်ရင့်ကျက်လာမှလဲမိမိတို့ဂျီညိုခွင့်ရရှိထားတဲ့ဘုရားမြတ်စွာသာသနာတော်ဟာတကယ်ပဲမိခိုထိုက်ဂျီညိုထိုက်လဲလျောင်းထိုက်စည်းကပ်ထိုက်တဲ့အဆုံးမသာသနာတော်ဖြစ်ပါပေတယ်ဆိုတဲ့ ဝမ်းမြောက်ကြည်နူအားရတဲ့စိတ်တွေဟာဉာဏ်ပညာရှိသူတတော်ကောင်းတို့မှာတဖွာဖွာဖြစ်ပေါ်လာကြမှာဖြစ်တယ်။ဟဲ့ဒီလိုဝမ်းမြောက်ကြည်နူအားရတဲ့စိတ်တွေဖြစ်ပေါ်လာစေခြင်းတဲ့သန္တာတတ်နဲ့ဒီတရားကိုဟောပြမှာဖြစ်တယ်။တရားနာပိသက်ဖြစ်တဲ့တခါတခါမှတွေပက်ကလည်း အမှန်ကိုသိအောင်ငါတို့ကြိုးစားနာယူကြမယ်လို့နှလုံးသွင်းမှုပြုပြီးနာယူကြစင်ကြင်ကြဖို့လိုတယ်။ပေးတိုင်းမရကြဘူး။ပေးခြင်းသူပေးသူ၊ယူခြင်းသူယူသူရှိမှပေးတဲ့အရာကိုရကြတယ်။ဘုရားရှင်ရဲ့အဆုံးအမသာသနာတော်ဟာတတ္တဝါများစွာတို့ရဲ့အကျိုးစီးပွားအလို့ငါဖြစ်ပေါ်လာခဲ့တာပါ။ တန်ခအဖွဲ့စည်းကိုတည်ထောင်ချန်ရစ်ထားခဲ့တဲ့ဘုရားရှင်ရဲ့ရည်ရွယ်ချက်ကတတ္တဝါတွေရဲ့အကျိုးစီးပွားအတွက်ပဲဖြစ်တာပါ။တန်ခအဖွဲ့စည်းထဲကတပါးအဝင်ပါဖြစ်တဲ့ဦးဇင်းနေနဲ့တတ္တဝါတို့အပေါ်တနာခြင်းကြီးစွာဖြစ်တော်မူတဲ့မြတ်စွာဘုရားရှင်ရဲ့ဆန္ဒတော်နဲ့ညီတဲ့အဆုံးအမတရားစကားကိုတခါတခါမှတို့အကျိုးစီးပွားအလို့ငါရှေ့ရှုပြီး တန်ယုဒနိကေလာသုတ်တံအချို့နဲ့ကုဒကနိကေမြစ္စည်းမနိကေလာသုတ်တံအချို့ကိုချိတ်ဆက်ပြီးဟောပြမှာဖြစ်တယ်။တရားတော်ကိုမဟောကြမီ။အမောင့်တိဖြစ်နေတဲ့လောကကြီးကိုတပ္ပညုဒညံတော်တိဟူသောအလင်းရောင်ဖြစ်ချွန်းလင်းတောက်ပဇေလျက်ဝင်ထွန်းတော်မူခဲ့ပါသေးသော တရားပိုင်ရှင်ဖြစ်တော်မူတဲ့ဒေသကထွတ်ထင်ဖျားရှင်ကိုလက်အုပ်ချီမိုးရှိခိုးကြောလိုက်ကြရအောင်။အဟောဗုဒ္ဓဟောဓမ္မဟောတံဃောတိဒုံလဘံဇံဝန္တိညာနာဒိဋ္ဌကံသဏ္ဍာန်လက္ခဏပါရကံ ဘုဒ္ဓတိစရာရှိသမျှကိုအကြံမရှိဟုတ်တိုင်းမှန်တိုင်းကံကုန်လန်းကုန်အတိဆုံးကံရောက်ဟာလာရင်ထိုထွင်ကြည့်ချေနှောက်မွေးကုန်စင်ကိစ္စပြီးအတိကြီးတတိထဲတည်တမြင်တဲ့မြင်တော်မူနိုင်တော်ကြောင့်တလင်းတဲလင်းတရှင်တဲရှင်တဆင်တဲဆင် ကြည်တဲ့ကြည်တဲ့ကိစ္စပြီးအေးကြီးအေးတော်မူရသောဖရာသခင်ကိုယ်တော်မြတ်ကြီးသည်အဟောအံ၍မဆုံးလောကအလုံးတွင်အထူးဆုံးလွန်ဆုံးသာဆုံးမြတ်ဆုံးပုဂ္ဂိုလ်ထူးကြီးပါ၏တကားဓမ္မတမိုက်ထဲမိုက်တရှုပ်ထဲရှု တညေတည်းညေတနောက်တည်းနောက်တပူတည်းပူဇာသောတတ္တဝါတွေကိုတလင်းတည်းလင်းတရှင်တည်းရှင်တစင်တည်းစင်တကြည်တည်းကြည်တည်းတဲ့ကိစ္စပြီးအေးကြီးအေးစေနိုင်သောတတ္တိအနုဘောရှိသောကိုပါသောလောကုတ္တရာတရားတော်မြတ်သည် ဟောအံ၍မဆုံးလောကအလုံးတွင်အထူးဆုံးလွန်ဆုံးသာဆုံးမြတ်ဆုံးတရားတော်ပါ၏တကား။တန်ခေါ်ဖျားကိုယ်တော်မြတ်ကြီးနိလံပြတော်မူသည့်အတိုင်းလွတ်လွတ်ချွန်ချွန်ကျင့်ကြားထုတ်တော်မူကြ၍
Kubhado logodratyago saisene timyen tuiti leshi yamido mujado jao. Delinte linda shinde shinde sinde sin. Dejide jideide kesabi eji ido mujado riyatangaro paundi. Ho o anyimeso loka londuin. Chosong-lun-zong-ta-zong-mya-song-poko-dui-bha-vi-da-ga Iti-ya-ya-ya-mya-ya-da-na-tong-bha-pong-di Lo-ki-da-ti-na-tong-tu-si-do Pan-tu-pa-ta-vi-i-mye-ji-nai Mye-mo-ma-ga-bo-va-pan-mya-lun-si-li-a-do-tan-ti-ya-hu-do-lo-ka-ji-de-nai Ho dung le ban o tui ke chung ke ya ke la swa do yadana mya ba bi da ga. Nyana teitan bhagati mya si phe ma mye. Nyan mya si phe da mya atha do. Egan ta ma si lo ma si ta ma si chung mya la swa do. Tana lung te mwi la swa tha do. Lekana badagan lekana yi tumba lin chi saitha do. Dhan thukkan gong thangma yakubha wa dwi chung ya bido. Yedana do mya tumba pongo. Mayan nao pu nye shou miu miu beji ne nika la vado dhvido do di. Wundi wanda ma lin lo shin lo. Kesa ji e ji e lo do asu daun zaga phe. Ko nao na loong tong zong piang pyo. Mango sho yue gado miyano la song mo yue. Shikho u nyo pa yi miya swa phya miya swa phya. Bhavadiku go yashi tabi phe te po gudain ha. Bhavane sasa nire kisa miyazwagu atuk lukai ni jare. Edilu lukai ni jaragu lukain tui ni jare. Dilu choza atuk ni jara bhajau le. Mimi go bhajau choza atuk midale. Alunye pandanga bhego uti ni jadale. Gubhalu nidale suragu yoku kurain ti jabhaye la. ဒီမွေးကုန်းရဲ့အဖြေကိုဦးစင်းလဲရှာဖွေနေခဲ့ပါတယ်။တခါတခါမှတွေ့ထဲမှာလဲရှာဖွေနေတဲ့ပုဂ္ဂိုလ်ကြီးရှိကောင်းရှိမယ်လို့ဦးစင်းယူဆပါတယ်။စင်းတော်မစင်းစားမိပဲရုံးကန်လှောက်ရှာတက်ရှင်နေတဲ့သူတွေလဲများစွာရှိလိမ့်မယ်လို့ထင်မိပါတယ်။ဒီတပည့်ရည်ရွယ်ပြီး လူတွေဘာလို့နေကြတာလဲဆိုတဲ့အမိနဲ့တရားတော်ဟောပြမှာဖြစ်တယ်။လူတွေဘာလို့နေကြတာလဲ။လူလောကကြီးတစ်ခုလုံးမှာရှိနေတဲ့လူသားတွေမနဲ့မိုးလင်းကနေအေးရဝင်တဲ့အချိန်ကြီးပြပန်းခတ်လှူရှားနေကြတာဘာလို့နေကြတာလဲ။စာဝတ်နေရတဲ့ပြင်ဆင်အလုပ်လုပ်နေကြတာပါလို့ပြောတဲ့သူလည်းရှိမယ်။ ကြည်ပွားရေးချမ်းသာရေးအတွက်ပြင်ဆင်ကြိုးစားနေကြတာပါလို့ပြောသူတွေလည်းများစွာရှိကြပါလိမ့်မယ်။ဒီလိုပြောကြရင်မှန်ဘူးလား?မှန်ပါလေ။လောကအမြင်ရပြောဆိုနေကြတဲ့အမှန်တရားလို့သာနားလည်ကြစေခြင်းနဲ့ဘာဖြစ်လို့လဲ?လောကအမြင်ဟာလောကလူသားတွေရဲ့အကျိုက်ကိုလိုက်ပြီးဖြစ်ပေါ်လာတဲ့ယူဆတွေသာများကြပါလေ။ တဏှာအတွက်ကာကွယ်ရေးလုပ်နေကြတဲ့အမြင်ဒေသများတဲ့အတွက်လောကအမြင်လောကအကျိုက်အနေနဲ့ပြောရင်မှန်တယ်လို့ပြောနိုင်ပါတယ်။ဓမ္မအနေနဲ့ပြောမယ်ဆိုရင်တော့အကုသိုလ်ကံနဲ့ကုသိုလ်ကံဆိုတဲ့ကံတွေကိုပြုနေကြတယ်။အကုသိုလ်ကံနဲ့ကုသိုလ်ကံဆိုတဲ့ကံတစ်မျိုးကိုထူထောင်နေကြတယ်လို့ပဲဆိုနိုင်ပါတယ်။တနည်းပြောရရင် ကိုယ်ပိုင်ဥစ္စာလို့ခေါ်တဲ့ကုသိုလ်ကံအကုသိုလ်ကံအမွေခံဥစ္စာလို့ခေါ်တဲ့ကုသိုလ်ကံအကုသိုလ်ကံ
အကြောင်းရင်းစစ်ဖြစ်တဲ့ကုသိုလ်ကံအကုသိုလ်ကံအစွေခင်မွန်းစစ်ဖြစ်ကြတဲ့ကုသိုလ်ကံအကုသိုလ်ကံနဲ့ဘုံအောင်လဲလျောင်းမိခိုရာဖြစ်တဲ့ကုသိုလ်ကံအကုသိုလ်ကံလို့ခေါ်တဲ့ကံတွေကိုသာထူထောင်နေကြတာပါ။ကံနဲ့ပတ်သက်ပြီးမေးမြန်းရှောက်ထားတဲ့အတွက်မြတ်စွာဘုရားကိုယ်တော်တိုင်မျက်စိမှနိဂေဥပရိပန္နာတပါဠိတော်ဇူလကမ္မဝိပင်္ဂတုမဟောထားတာရှိပါလေ။ ဘယ်လိုဟောထားသလဲ။ကမ္မတကမာနဝတတကမ္မဒါယတာကမ္မယောနိကမ္မပန္တုကမ္မပတိတရဏကမ္မတတေဝိပဇ္ဇတိယတိတံဟိနပဏိတာတာယအမောင်းသူပါလူလင်သတ္တဝါတွေမှာကံတာလင်ကိုယ်ပိုင်ဥစ္စာရှိကြတယ်။ ကံတာလင်အမွေကံဥစ္စာရှိကြသလိုကံတာလင်အကြောင်းရင်းစစ်ရှိကြကုန်လေ။ကံတာလင်အစွေခင်ပွန်းစစ်ရှိကြသလိုကံတာလင်လဲလျောင်းမိခိုရာရှိကြတယ်။လောကတတ္တဝါတွေကိုကြည့်လိုက်တဲ့အခါမှာယုံညံ့တဲ့တတ္တဝါတွေကိုတွေ့ရသလိုမုံမြတ်တဲ့တတ္တဝါတွေကိုလည်းတွေ့နေရတယ်။အဲ့လိုယုံညံ့တဲ့တတ္တဝါတူဖြစ်အောင် မုံမြတ်တဲ့တတ္တဝါတူဖြစ်အောင်ဘယ်သူကတည်ထောင်ဖန်ဆင်းပေးသလဲလို့မေးရင်ကံကပဲတည်ထောင်ဖန်ဆင်းပေးလိုက်တယ်။မိမိတို့ရှာဖွေစုဆောင်ထားတဲ့သက်ရှိသက်မဲ့ဝတ္ထုပစ္စည်းစုစုတို့ကိုမိမိတို့ရဲ့ကိုယ်ပိုင်ဥစ္စာလို့တကားတကာမှတွင်အနေနဲ့ဆွဲလန်းယူဆနေကြပါလိမ့်မယ်။သူတစ်ပါးနဲ့မဆက်ဆံမိမိနဲ့သာဆက်ဆက်ဆက်ဆံနေတဲ့သဘောရှိတဲ့အရာတွေကိုမိမိတို့ရဲ့ကိုယ်ပိုင်
ီစုတွေကရေပေမိပေမင်းပေခိုးသူပေဆိုတဲ့ဘေးတွေနဲ့လည်းဆက်ဆံနေတယ်မိမိတို့ဘဝတဝါမပြောင်းမီတော့တခဏမြဆက်ဆက်ပိုင်ဆိုင်တကဲ့သို့ရှိကြတယ်ဘဝတဘာပြောင်းသွားရတဲ့အခါမှာဒီပစ္စည်းတွေကလိုက်ပါမသွားကြဘူးတခဏမြသက်ဆိုင်ခွင့်ရတဲ့ကိုယ်ပိုင်ဥစ္စာလို့မခေါ်နိုင်တဲ့ဥစ္စာတွေသာဖြစ်ကြတယ်တကယ်တမ်းကျတော့မိမိတို့ပြုတ်အပ်တဲ့သူစရိုက်ကံဒုစရိုက်ကံလို့ခေါ်တဲ့ကောင်းကံဆိုးကံတွေကသာမိမိတို့နဲ့ဆက်ဆံပြီးသူတစ်ပါးတို့နဲ့မဆက်ဆံတဲ့အတွက်မိမိတို့ရဲ့ကိုယ်ပိုင်ဥစ္စာအစစ်တွေတန်တရာခီးဆက်ရဥမဲ့တတ္တဝါတွေရဲ့နောက်မှာဒီကုသိုလ်ကံအကုသိုလ်ကံတွေကဘဝအရာဘဝအထောင်ကဘာရကဘာအထောင်တိုင်အောင်တောက်ရောက်ဆက်ဆက်နေကြတယ်ဒါကြောင့်ကမ္မတကကံတာလင်ကိုယ်ပိုင်ဥစ္စာရှိကြတယ်ဆိုတဲ့စကားဟာအင်မတန်လေးနဲ့ပါတယ်ဒီထားဖို့သိကောင်းတယ်မိဘတို့ရဲ့အမွေကိုခံယူတဲ့သားသမီးတွေကိုအမွေခံဒါယတာလို့ခေါ်ကြပါတယ်ဒီလိုအမွေခံဥစ္စာတွေကိုတကယ်အမွေခံဥစ္စာတွေလို့ဆိုထိုက်ဘူးအဖြစ်လို့လေအမွေရရှိတဲ့စီးစဉ်ဥစ္စာတွေကသာဝရမဟုတ်ကြဘူးခិតခဏမြသက်ဆိုင်တဲ့ဥစ္စာတွေသာဖြစ်ကြတဲ့အတွက်စင်စစ်တကယ်အမွေခံဥစ္စာတွေလို့ဆိုထိုက်ဘူးမိမိတို့ပြုထားတဲ့ကုသိုလ်မိမိတို့ပြုထားတဲ့အကုသိုလ်ကံတွေကသာဘဝတိုင်းဘဝတိုင်းအစဉ်လိုက်နေကြတဲ့အမွေတွေမိမိတို့ကလည်းထိုအမွေကိုခံယူနေကြရတဲ့ပုဂ္ဂိုလ်ကြီးဖြစ်ကြတဲ့အတွေ့ကမ္မဒါယတကံတာလင်အမွေခံဥစ္စာရှိကြတယ်ချမ်းသာဆင်းရဲရဲ့အကြောင်းဥပေကိုယောနိလို့ခေါ်ပါတယ်မိမိတို့ပြုထားတဲ့ကံကပဲမိမိတို့ကိုဆင်းရဲအောင်ချမ်းသာအောင်ပြုပြင်ပေးနေတဲ့အကြောင်းတွေဖြစ်တဲ့အတွေ့ကမ္မယောနိကံတာလင်အကြောင်းရင်းစေရှိကြတယ်လို့ပြောနိုင်တယ်ဒီဘဝခဏတာတွေ့ကြဆုံကြရတဲ့သူတွေကိုမိတ်ဆွေလို့မဆိုတတ်ဘူးဒီနေ့သူလန်းသူသွားကိုလန်းကိုသွားကြရတယ်ဘဝအဆက်ဆက်အရေးပမာအမြဲကပ်ပါနေတဲ့မိရင်းဆွေရင်သူငယ်ချင်းအဖို့တဟဲဖြစ်တဲ့ကံကိုတာလင်တကယ်မိတ်ဆွေတွေလို့ခေါ်ထိုက်တယ်တန်တရာခီးမှာကံကိုပဲအဖို့ဖြစ်မိတ်ဆွေဖွင့်ပြီးနှဲ့လေကြရမှာဖြစ်တယ်။လောကကိုကြည့်လိုက်ရင်ဆိုရင်ပေါ့
루리아 미코야 샤리 시레 소라 뚜야 묘드미가래 묘다구 묘다뒤가래 묘드미구 따니모 따니 미코야 레레오야 앞에 나유자래 다드미뒤가래 미바구 미바뒤가래 다드미구 미코야 앞에 나텐타자래 미미로 반사인데 따이다 니인 시진 찬다뒤고래 미코야 아타야 เลี้ยงยาอภิกัดดีมณีจาบูล่ะณีจาเด้ตะเกะตะเกะจ้ะတော့เบิดะเบ้ตะศีตะเมยามะมิมิတို့ရဲ့เลี้ยงยาမိโกยาအစ်စ်တွေမဟုတ်ကြဘူးတနေ့ကြတော့ဘယ်သူမှဘယ်သူကိုမိโกခွင့်မပြုနိုင်ကြပဲကိုပြုခဲ့တဲ့ကံကိုမိโกတမှုပြုပြီးလောကကြီးတဲကနေထွက်ခွာသွားကြရမှာဖြစ်တယ် ဘဝအဆက်ဆက်တန်တရာအဆက်ဆက်မိမိတို့ပြုလို့စုဆောင်းခဲ့တဲ့ကံတွေကိုပဲတရားမိယာလဲလျောင်းရာအဆက်တရားမိယာလဲလျောင်းရာအဖြစ်အမိတဲ့ဟဲပြုပြီးနေကြရတယ်ဒါကြောင့်ကမ္မပတိတရဏဂန္တာလင်ကိုးွယ်လဲလျောင်းမိခိုရာရှိကြတယ်လို့မြတ်စွာဘုရားဟောခဲ့တာပဲမြတ်စွာဘုရားရဲ့တပ္ပညုတညံတော်နဲ့ဝေဘံပိုင်းခြားဟောကြားထားတော်မူတဲ့ ဒီလိုလေးနဲ့တဲ့တရားစကားတော်တွေဟာအလွန်ရခဲ့တဲ့အခွင့်ဖြစ်တယ်ဆိုတာကိုမမေ့လိုက်ကြပါနဲ့လက်လွတ်ဆုံးရှုံးမှုမဖြစ်ကြပါစေနဲ့လို့ဥစဉ်တတိပေးပါတယ်ဒီကဏိကာလဆိုတဲ့အချိန်တစ်ခုကိုတတ်တော်အတိုင်းမလွဲမသွေဆုံးကြရလိမ့်မယ်အဲ့ဒီအချိန်မှာမရဏတဏ္ဍာန်ဇောဆိုတဲ့အချိန်ပေါ့ ကံကမ္မနမိတ်ဂတိနမိတ်လို့ခေါ်တဲ့အကုသိုလ်ကံအာယုံဓမ္မမဟုတ်ရင်ကုသိုလ်ကံအာယုံတစ်ခုခုပေါ်လာကြမှာဖြစ်တယ်ကုသိုလ်အာယုံအကုသိုလ်အာယုံတစ်ခုခုကိုအာယုံယူပြီးသိဆုံးကြရမှာဖြစ်တယ်အကုသိုလ်ကံအကျိုးပေးပြီဆိုရင်တော့အကုသိုလ်ကံကိုပြုသူတို့လာရောက်ရာဖြစ်တဲ့အပေလေးပုံတစ်ပုံပုံတို့လာရောက်ရာမှာဖြစ်တယ်ကုသိုလ်ကံအကျိုးပေးရင်တော့ ကုသိုလ်ကံအကျိုးပေးရင်တော့ကုသိုလ်ပြုသူတို့လာရောက်ရာဖြစ်တဲ့သူဂရိဘုံလို့ခေါ်ဆိုအပ်တဲ့လူဘုံနတ်ဘုံမှာဖြစ်ကြရမှာဖြစ်တယ်မိမိတို့ရှာမိစုဆောင်ထားတဲ့သက်ရှိသက်မဲ့ကာမဝတ္ထုဆုစုတွေကအဲ့ဒီအချိန်မှာမိခိုခွင့်မရကြတော့ဘူးလေလျောင်းခွင့်အမွေခံခွင့်မရရှိကြတော့ဘူးဒီပစ္စည်းတွေရရှိရေးအတွက်အားထုတ်ခဲ့စဉ်ကဖြစ်ခဲ့ဘူးတဲ့ လောဘချမ်းရမ်းထားတဲ့ကံတွေဒေါသချမ်းရမ်းထားတဲ့ကံတွေအပြင်အဲ့ဒီပစ္စည်းတွေကိုရရှိပြီးတဲ့နောက်ဖြစ်ပေါ်နေခဲ့ဘူးတဲ့တမ့်မဲ့ဆွဲလန်းနေတဲ့စိတ်ထားတွေအဆုံးရှုံးအထိပါမခံလို့တဲ့ဒေါသဣဒ္ဓမစ္စရိယတရားစိုးတွေနဲ့ဒီပစ္စည်းတွေကိုအရင်ပြုပြီးပြုစုပျိုးထောင်ခဲ့ဘူးတဲ့အကုသိုလ်ကံကုသိုလ်ကံတွေကသာမိမိတို့ရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့အတွေ့ ထိုအကုသိုလ်ကံတည်းဟူသောကိုယ်ပိုင်ဥစ္စာကုသိုလ်ကံတည်းဟူသောကိုယ်ပိုင်ဥစ္စာတွေကိုပဲစည်ရဲချမ်းသာရဲ့အကြောင်းရင်းစစ်အဖြစ်အမွေခံဥစ္စာအဖြစ်အစွေခင်ပွန်းစစ်အဖြစ်လဲလျောင်းမိခိုရာအဖြစ်နဲ့မိခိုခွင့်လဲလျောင်းခွင့်ရကြတယ်ဥစ္စာပစ္စည်းရရှိရေးကိုသာအလေးကရုပြုကြရမှာမဟုတ်ဘူးဒီပစ္စည်းတွေကိုရရှိရေးအတွက် ထူထောင်ရမယ့်ကံတွေကိုကြောင်းကြဆိုင်ဂရုစိုက်ပြီးအလေးဂရုပြုစောက်ရှောက်လုပ်ကြရမှာဖြစ်တယ်။ကံတွေကိုယ်ပိုင်ဥစ္စာအမွေခံဥစ္စာအဖြစ်မိခိုပြီးတန်တရာခီးဆက်နေကြရတဲ့တခါတခါမှတို့တူတူဟာကံတွေကိုအမှုမဲ့အမှတ်မဲ့ထူထောင်သင့်ဘူး။ထူထောင်ခွင့်မပေးသင့်ဘူး။ထူထောင်မိပြီဆိုရင်အဲ့ဒီကံတွေရဲ့အကျိုးဆက်ကို တန်တရာခီးတစ်ခွေမှာရှောင်လဲမရလက်သင့်ခံစားရမှာဖြစ်တယ်။ယူရီယာအောင်မြင်မှုကိုဥစ္စာပစ္စည်းကျေဝချမ်းသာမှုဆိုတဲ့အကျိုးတရားပုံမှာကြည့်ပြီးဆုံးဖြတ်တမ်းတမ်းလေးရှိကြတယ်။ဒီလိုဥစ္စာပစ္စည်းကျေဝချမ်းသာမှုဟာကောင်းတဲ့အလုပ်တွေလုပ်ပြီးရရှိလာခဲ့မယ်ဆိုရင်တော့အောင်မြင်တဲ့ပုဂ္ဂိုလ်လို့ဆိုနိုင်ပေမဲ့ မကောင်းတဲ့အကုသိုလ်မှုတွေပြုပြီးအသက်မွေးရရှိလာခဲ့မယ်ဆိုရင်တော့အောင်မြင်တဲ့သူလို့မခေါ်နိုင်တော့ဘူး။တဘောတဲ့တဘော
ဒဇတဲ့ဒဇနေတတဲ့နေအောင်ပြုနေတဲ့ပုဂ္ဂိုလ်ရှုံးကြီးရှုံးပြီးဖြစ်နေတဲ့ပုဂ္ဂိုလ်လို့ပဲခေါ်ရမယ်အားကြမှုမလွဲသင့်ဘူးမြတ်စွာဘုရားအလုံးတော်ဗောဓိမန္တန်မှာဖျားဖြစ်ဖို့ရန်အထုတ်နေတဲ့မြေစီမာယံမှာဒိဗ္ဗစကုအဘိညာဉ်ကိုရရှိတော်မူခဲ့ပါတယ်ဒီဒိဗ္ဗစကုအဘိညာဉ်ဆိုတာကစုတုပပါဒညာလူခေါ်တဲ့သုတိဇေသတ္တဝါဖြစ်စေသတ္တဝါတွေကိုသိနိုင်မြင်နိုင်တဲ့ဉာဏ်ပဲ။ဉာဏ်ကြောင့်ကိုမြတ်စွာဘုရားကိုယ်တော်တိုင်ဟောကြားထားတာဖြစ်တယ်။ပါရာစီကံပါဠိတော်ဝေရင်စာကဏ္ဍမှာသင်ရှားရှိနေတဲ့ဘုရားစကားတော်ပဲဖြစ်တယ်။ဒီလိုဟောထားတယ်လေ။တောတိဗေနသကုနာဝိတုဒေနအတိတ်ကန္တမာနုတကေနာ တတေပတာမိသဝမာနေဥပပိသမာနေဟိနေပဏိတေသူဝနေဒုပ္ပနေသူကတိဒုက္ကတိယထာကံမူပကေတတေပသနာမိတောဟံထုံငါဖျားလောင်းတော်သည်ဒိဗ္ဗေနာနတုဤပတာဒသကုနှစ်တူသော ဝိတုဒေနသူတပြေစင်ကြသောအတိတ်ကန္တာမာနုတကေနာလူတို့ဤပတာဒသကုကိုလွန်သောသကုနာဘိညာဟုသောသကုဖြင့်သဝမာနေစုတေစေဖြစ်ကြကုန်သောဥပပိဇာမာနေပတိတ္တေနေစေဖြစ်ကုန်သောဤနေယုံညာကုန်သော တဏိတေမောမြတ်ကုံသောသူဝနေစင်လာကုံသောဒုပ္ပန်နေစင်မလာကုံသောသူကတိကောင်းသောလာယာရှိကြကုံသောဒုက္ကတိမကောင်းသောလာယာရှိကြကုံသောတတိတတဝါတို့ကိုပတ္တာမိမြင်တော်မူ၏ ယထာကံမူပကေကုသိုလ်အကုသိုလ်အားလျောစွာဘုံဘဝတို့ကာယကုံသောတတေတတဝါတို့ကိုပဇာနာမိပြဖြစ်တည်တော်မူ၏ဘလို့အပြအဖြစ်တည်တယ်လဲဤမေဝတ္တဘွန်တော်တတ္တကာယဒုစရိတေနသမန္နာကတာဝစီဒုစရိတေနသမန္နာကတာ နောဒုစရိတေနသမန္နာကတာရိယာနဥပဝရကမိစ္ဆာဒိဋ္ဌိကမိစ္ဆာဒိဋ္ဌိကမ္မသမာဒါနာဒေကာယတပိရာဗြဟ္မရဏအဘယံဒုက္ကတိဝိနိပါဒံနိရယဥပပန္နာဘွန်တော်ချင်းတို့ဝတ္တာစင်စစ် ဤမေတ္တာဤတတဝါတို့သည်ကာယဒုစရိုက်နှင့်သမန္နာကတာပြည့်စုံကုန်၏ဝစီဒုစရိတေနနှုတ်ပြေပြူဟာသောမကောင်းသောစကားဝစီဒုစရိုက်နှင့်သမန္နာကတာပြည့်စုံကုန်၏မနောဒုစရိတေနဆေပြေပြူဟာသောမကောင်းသောအကြံမနောဒုစရိုက်နှင့်သမန္နာကတာပြည့်စုံကုန်၏ရိယာနဖျားစာရှိသောရိယာသူတော်ကောင်းတို့ကိုဥပဝါဒကကေယေဆုဆေဆေးရကြကုန်၏မိစ္ဆာဒိဋ္ဌိကမာသောယူရှိကြကုန်၏ မေသာတိတိကမ္မသမာဒနာမာသောယူဤစွမ်းဖြင့်စောတ္တိယသောကံရှိကြကုန်၏တေထုတတဝါတို့သည်ကာယတခန္ဓာကိုယ်၏ပေရာပျက်စီးခြင်းကြောင့်မရဏစုတိပြည့်စေသင်လွန်သည်မပြဏောကာလ၌အဘယံချမ်းသာဟူ၍မြူမွေးမြမရှိသော ဒုက္ကတိမကောင်းမှုပြုသူဒုစရိုက်သမားတို့၏လာရောက်ရာဖြစ်သောဝိနိပါဒံဖြူဖျဲပျက်စီး၍ကြရာဖြစ်သောနိရယံငြိယ၌ဥပပန္နာဖြစ်ကြရကုန်၏
Rappase oditale. Ime wa pana bondo tata kaya tusri tina tamanagata. Vasi tusri tina tamanagata. Mano tusri tina tamanagata. Riyana nupavaraga tamaditika tamaditika matamadana.Te kayata bira pramarana tukate intakan lokan upapanati. Bondo chindu vabana tumadaba imetata itata vadudi. Kayatu sri dena kupyabhyuato kaundo achin kayatu siyayne. Taman nagata pisongongi.Vasi tusri dena nupye pyuato kaundo saka vasi tusri ane tamanagata pisongongi. Mano tusri dena sipye pyuato kaundo chamano tusri ane tamanagata pisongongi. Riyana pyasa shido riyaturo kaundo go.Nupa varaga mageye maso swem seyi jago.Tama dedika mapao mapyan mando yu shija gong yi. Tama dedika matama dana. Mapao mapyan mando yu yi swan pye sauti ato kan shija gong yi. Di tata tu tata wadu di. Kaya ta kanaku yi. Pira pya si jen jau. Mrena sudi pya jwe telong di ma prana uka la nai.Tukadeng kaumu pyudu dusarai tamma tamadu ilayau ya pyato. Tegam yato rupayo sashidi doyitiya pyatato. Lokan lupina pinai upapana pyajaya gongi. Iti do pasana mi pya pyatiro mui. Yuyan lo miao lu.Mizima ya yao ma. Deva saku benyengo yashido mukhede etwe. Tadwaru piu ate kaya duziyai vazi duziyai mano duziyai aliozwa. Yunyande tadwaru. Yusu jitan nide tadwaru. Makaundo bongwadu kaya ka aliozwa kaya pipo nijare tadwaru. Pia pipo yan jinjan nide nyamabe nyamji mino mukhede.Taka, gozi gozi piwante kaya tusiyai, vasi tusiyai, mano tusiyai alio swabe. Mumyate tatwari, yosin lade tatwari. Kaunde kumbhavadu, nimiru kan alio swa kaya pshipo nijare tatwari gule nyamche mino mukhele. Dilokudo kan agudo kan doye chuzaku timye hoja nainde.Dhamma Dhammuddha Phyashin Pwintongdo Mukhera Phelao Joshibine. Dilo Lenata Tinyanwebo Loka Shire Bebo Kuriga Pyopya Hopya Naindale. Dilo Tinyango Pira Mure Longzong Tira Mure Phyashin Ye Mita Guru Na Ye Aoma Kolo Na Yu Nithangjabu Mkaumula Laina Nithangjabu Mkaumulaติดเข้าเนี่ยติดเข้าเนี่ยไล่นาเนทายนายเนี่ยไล่นาเนทายนายเนี่ยดูเรตัวยาเยาว์อะไรแล้วกูมิมิดูเรตัวยาเยาว์มาพี่เด้ไล่นาเนทายนายเนาะไล่นาเนทายเนี่ยดูเรตัวยาเยาว์อะไรแล้วกูมิมิดูเรตัวยาเยาว์มาพี่เด้มิมิดูเป็นวิเชียร์ใจมาพี่เด้วิเชียร์ใจวิเชียร์ใจดินยามาบูตุดาลีตะกุเปียวจินมาเลยนอกในงานตาแห่งโดดบ้าจังมาตุกะลูกจังบัวมาภาษาไทยในงานโดเมียเมียกูตัวยาวบีอังกฤษาเซียบ้านเนลูลูกันยิงกันนี่ยันบัวกูเปียงเล่ลากเกเรตุเบออกซฟอร์ดตะกุตัวมาอังกฤษาดีกาอยู่บีนี่ดอตนี่ดอตจ้าจ้าปัญญาติยูเคเรปุกุเดียวบ้าแต่เช่นไทยนั่งมาเสียบ้านเนี่ยลุลูกันนี่เด็กขาบ
Yes, so I'll be asking yet so much. The Azagado, Saut Ugo, Pakwin Yakiri. Tashu Gwin, Sinjin Gwin, Yale de Kama, the Nichaitwari. Tuku do leve Pianbi, don't that Mile da Piedwari. Nga Oxford Takado, ma Jojo Zazani, Pinya, the new Kate Bubari. Nit a doja ja lila, Sibu Gwin Yakiri. Elu Lila, then you can't boot it, John, you are dear Tema. Nebu diet so much. Deazagado, get to the Lina de Zagalum Lady. The loan, down, the ticket, a packet, Yahubala. Now, dying to call Drago Zagapon boy being a honey and cake boot it. Dilu Nidara, she did Zagari Mojabu. Nga nidara mashire, a day be may need it look. A day be may need it boago yatare duve. Yambu be a day be shide. A nidara shide boane, nitaima toro me, so be yambu la kedava, so be. Uzen mila look to pian pike ubai. Ho de Loga binyadri na gogoba on lay be anguya nit shani zahido. Pero, ma akuya niku, tujama moku. Anishai akagu nitemi. Kako ba on lejai agudu kan yaswa to down millionet owa sunta tajayana vimare. Yeti no tenda yahando leve. Chama yedra Malaysia nangama nita impido. Basente agredi hobi bi nanila tatindo nita inkebari. Dinit Natone Ligu Lila Bank Salo Maboli Ho Doyago Eddie Handel Pianjo Lake Pali Dinit Uzene Beijing Shambido at the Bait Sinit Timbo Yando the Baga Dugu Medido Shampia Bedan Biga Bale Mira Jali Bali Eddie Kama Du Pianchi Laitali Tiana Bidago Piopia Jinide Buddha is my country. Dhamma is my country. Sangha is my country. I came from there. Buddha had a bit of a time be. Buddha ye so ma deyadori ha de bido ye daimi be. Danga kwezi ha de bido miko nitaine daimi ba be. Buddha dhamma danga sore daimi ga de bido la ba be. Pilai de. Pilau kongbele. Payadiya danga dida mimi nitaine daimi. Mimi miko de daimi pietelu pianpiolai ta be. Tegay agu taite gandhi huda osago. Tadana rogu jambu bi adu kunyalai bi. Tajau le piashi mito muke buddha. Inyanya senjen shidu tapshi bazi. Na piyadiya home suke dame. Inyanya senjen shidu tapshi bazi. Nyaswa piyaye. A chong jo shi de lina de tiado vigu lekan tawin jinyo taja mava. Tiana pita duro gondi. Lili nene sinin jabu dure. Karua buddha ye tiado ri tinsha shi ni de tangi. Buddha ye tiado rigu hoja piata su su ma bi ni de tangado ri tinsha shi ni de tangi ma lupi la jaya vi. Buddha Bada Windy Lepini Zabi Mimido Junga Quintondo Mulare Piashin Mimido Junga Hoja Taro Mure Piaro Didiado do yet Nidara Dibu Tung Song Kanzan and Book Majuza Jabu Laina Pujin Book Amto Jabu Hello Josa Amato de Bingo Agudo Gandrigo Layese Pujin Nizame Pioso Nizame Chansi nijame suyin kongbamla, makaunai bu. Nimiro jonga puen chondo mula kere piashe,
미미로 종아 허자로 무케레 대야로리 텐샤시니레 퀸고 렘멜로 텐부 대야마 포인데 동냐 가바리마 보와 야라레 봉간 네바레 보구도게도 지니 조메 아고야메 보와 미우마 피스니테무 대야신이 대야로고 나자군 야도 들어디 봉간 롱롱지마 자바비 ဆိုတဲ့မိတွေးတော်ကောရမီရဲ့နှုတ်ထက်စကားမိမိတို့ရရှိထားတဲ့အခွင့်ကိုလေးလေးနက်နက်စင်ကြန်တတ်ဖို့တတိပေးနေတယ်။ဘုံကံကြီးမာတော်မူတဲ့မြတ်ဖြာတီထောင်တဲ့သာသနာတော်ကိုဘုံကံကြီးမာတဲ့ပုဂ္ဂိုလ်တွေသာမိခိုးခွင့်စီကတ်ခွင့်ဂျီညိုခွင့်ရကြတယ်။ဘုံကံကြီးလို့ဂျီညိုခွင့်မိခိုးခွင့်ရရှိထားကြတဲ့တရားဒဂါမအပေါင်းသူတော်ကောင်းတို့တွေဟာ မိမိတို့နာကြွင့်ရထားတဲ့တရားတော်ရဲ့အနှစ်သာရကိုကိုယ်တိုင်ကိုယ်ကျသိရှိခံစားနိုင်အောင်ကျင့်ကြံကြိုးကိုအားထုတ်ကြမယ်လို့စေတ္တကလေးတွေကိုမြှင့်တင်ပြုပြင်ပြောင်းလဲပေးဖို့တော့လိုတယ်။အပြစ်တွေထူပြောတဲ့လောကအကုသိုလ်တရားတွေထူပြောတဲ့လောကကြီးထဲမှာဒုက္ခတွေစုဆောင်းထုတ်ပိုးပြီးနေထိုင်နေကြတာမကောင်းပါဘူး။ ဓမ္မရဲ့အနှစ်သာရဓမ္မရဲ့ချမ်းသာကိုရအောင်တွေ့အောင်ရှာကြဖို့ချင်းချမ်းပါပြီ။ကုသိုလ်ဆိုတာကဘာ?အကုသိုလ်ဆိုတာကဘာမှမသိတဲ့လောက။ကုသိုလ်ရဲ့အကျိုးကဘာ?အကုသိုလ်ရဲ့အကျိုးကဘာလို့မသိတဲ့အမှောင်တိဖြစ်နေတဲ့လောကကြီးကိုအလင်းပြပေးတဲ့အလုံးစုံသိတော်မူတဲ့ဘုရားရှင်ရဲ့မေတ္တာကရုဏာတော်တွေကိုကြောခိုင်းပြီးမတွားကြဖို့ဥစဉ်တတိပေးပါတယ်။ တန်တရာခီးဆုံးအောင်လုပ်နိုင်ရင်တော့အကောင်းဆုံးပဲ။ဆုံးအောင်မလုပ်နိုင်သေးရင်တော့ရုပ်ညံ့တဲ့ဘဝ၊ရုပ်အစင်းမလှတဲ့ဘဝ၊အပေပုံသားဘဝတွေကိုရောက်စေနိုင်တဲ့လောဘ၊တဏှာ၊ဒေါသ၊တဏှာ၊အဆရှိတဲ့ကာယဒုစရိုက်၊ဝစီဒုစရိုက်၊မနောဒုစရိုက်တွေကိုရှောင်ကျင်ကြပါ။မုံမြတ်တဲ့ဘဝ၊ရုပ်ရည်ချောမောလှပတဲ့ဘဝ သူဂရိဘုံသားဘဝတွေကိုပို့ဆောင်ပေးနိုင်တဲ့ကာယသူစီရဲ့ဝစီသူစီရဲ့မနောသူစီရဲ့ဘေကိုဆောင်ကျင်းပေးကြပါ။ဥစဉ်အနေနဲ့ကတိထဘူပီးနေတဲ့အတိညာကိုပေးခြင်းနေတယ်။မြတ်စွာဘုရားရှင်ရဲ့ဉာဏ်တော်ကိုလည်းကြီးညိုခွင့်ရစေခြင်းနဲ့ဒါတွေကိုကြောင်းပြုပြီးတန်ယုတ္တနိကေတဂါရဝက်ကတန်ယုတ်ပါဠိတော် ဒေဝတာတန်ယုတ်မှာလာရှိတဲ့ဘောဂတရဏသုတ်တံတရားတော်ကိုဆက်ပြီးဟောပေးမယ်လို့ကြီးရတာတယ်။အားလုံးပဲနာယူကြည့်ရကြအောင်။ဟေဝမေတုတံဧကံတမယံဘဂဝါတာဝတိယံဝိဟရတိစေတဝနိယနာထပိဏိကတအာရမေ မေဖျားတဲ့ပြည်တော်ရှင်အနန္ဒာသည်ဤတန်တုတ်တန်ဤတရားဒေသနာတော်ကိုဧဝဤသို့သူတန်နာကမှတ်သားဆောင်ထားလိုက်ရပါသည်အရှင်သူမြတ်တို့ဖျား။ဒီစကားကအရှင်အနန္ဒာမထေမြတ်ကနေတန်ခါယန္တနာတင်မထေမြတ်တို့ကိုလျှောက်ထားနေတဲ့စကားတော်ပဲဖြစ်တယ်။ ဧကံသမယံတဘာတော်ခါ၌ဘဂဝါဘုံတော်၆စုံတကုကုန်နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသည်တာဝတိယံတာဝတိပြည်၌အာနာထာပိဏိကတအနာရပိန်တထေကြီးအာရာမေနှလုံးမွေလျော်ရာဖြစ်သောဇေတဝနေဇေတဝန်ကြောင့်တော်၌ ဝိဟရတိတရင်တုံဆန္ဒတော်မူ၏။ဒီသနာတော်ကိုဟောကြားတော်မူတဲ့နေရာကိုပြောမယ်ဆိုရင်သာဝတိပြည်အနာတပိန်တထေကြီးဆောက်လို့လူတန်းတဲ့ဇေတဝန်ကျောင်းတော်မှာမြတ်စွာဘုရားရှင်တရင်တုံဆန္ဒတော်မူတဲ့အချိန်ပဲဖြစ်တယ်။အဲ့ဒီချိန်ခါမှာအမျိုးနယ်မတင်ရှားတဲ့နတ်သားတို့ဟာတန်ကောင်းရဲ့အချိန်မှာ မြတ်စွာဘုရားတည်ထောင်ဆန္ဒတော်မူတဲ့ဇေတဝန်ကျောင်းတော်ကို
မိမိရဲ့ကိုယောင်ကိုယ်ဝါနဲ့ထွန်းလင်းတော့ပါစေပြီးတော့မြတ်စွာဘုရားရှိတော်မူရာအရက်ကိုချီးကပ်တယ်ချီးကပ်ပြီးတဲ့အနောက်မှာဒီမိဂုံကိုမေးလျှောက်ထားပါလေလို့လျှောက်ထားတယ်ကထာနုတ္တမာရီတာဩဃမတ္တရီတိဆင်းရဲကင်းတော်မူသောမြတ်စွာဘုရားမြတ်စွာဘုရားသည် ကုက္ကလုံမြောက်ဘုရန်ခက်ခဲတဲ့ဩဃလေးပြာတန်တရာကြီးဟူသောသမုဒ္ဒရာကိုအဘယ်နည်းနဲ့ကုက္ကလုံမြောက်တော်မူခဲ့ပါသလဲဖျားဆိုပြီးတော့နတ်သားကမေးလျောက်လိုက်ပါတယ်အဲ့ဒီခါမှာဘုရားရှင်ကဘယ်လိုပြန်ဖြေတယ်လဲအပတိထံကွာအာဟုသောနာယုဟံဩဃမတ္တရိတိဂါရောနတ်သာ တကယ်စင်စစ်တော့ငါဘုရားဟာကူးမြောက်ဖို့ရန်ခက်ခဲတဲ့ဩဃလေးပြာတန်တရာဆိုတဲ့သမုဒ္ဒရာတစ်ဖက်ကန်းကိုမရက်တီပဲအာမထုတ်ပဲကူးခတ်လွန်မြောက်နိုင်ခဲ့ပါတယ်အဲ့ဒါလို့ဖြေလိုက်တဲ့အခါမှာတိလိုလို့မေးမြန်းပြောထားလာတဲ့နတ်သားဟာဘုရားရှင်ဆိုလိုတဲ့တရားရဲ့အနတ္တိပဲကိုနားမလည်နိုင်တော့ဘူး ဒီနေရာမှာအနည်းငယ်ပြောချင်တာကဘုရားရှင်ထံကိုလာတဲ့နတ်သားဆိုတာရူပဘုံကမြမတူတာရင်းဖြစ်ပါလေမိမိကိုယ်ကိုအထင်ကြီးနေတဲ့မာနတက္ကံနဲ့ဘုရားရှင်တန်ချီးကပ်လာတာဖြစ်တယ်ဂေါတမဘုဒ္ဓဟောကလေးပြာတန်တရာဟူတဲ့ဆိုတဲ့သမုဒ္ဒရာတစ်ဖက်ကန်းကိုကူးခတ်လွန်မြောက်ပြီးကြောင်းကိုငါသိတယ် ဘုကလေးပြာဆိုတာဘာတွေဆိုတာလဲငါသိတယ်လွန်မြောက်ပုံလွန်မြောက်နီးကလေးမျှလောက်ကိုသာငါသိဖို့လိုနေတယ်အဲ့ဒီနီးကိုဂေါရမဘုဒ္ဓကနေတခွန်းတပါးသားလောက်ဟောမင်းဆိုရင်များစွာငါသိနိုင်တယ်လို့မိမိကိုယ်ကိုမိမိအထင်ကြီးပြီးလာခဲ့တဲ့သူပါဒီလိုနှလုံးသွင်းတတ်ကံနဲ့ချီးကပ်လာတာကိုကောင်းစွာသိနေတဲ့ဘုရားရှင်အနေနဲ့ မာနကြသွားစီလိုတဲ့အတွက်ဒါဒီမရက်တီပဲအာမထုတ်ပဲတနည်းငြိမ်လဲမငြိမ်လှုပ်လဲမလှုပ်ပဲကူးမြောက်နိုင်ခဲ့ပါတယ်ဆိုတဲ့စကားကိုမိတော်မူလိုက်တဲ့အခါမှာအချင်းမြတ်သောစကားဝဲကြောက်ပေါ်လေမိမိမျော်လင့်သလိုနားမလဲအခက်ကြုံရပြီဖြစ်တဲ့အတွက်ချက်ပြီးတောင်းပန်လျှောက်ထားရတယ်ဘယ်လိုလျှောက်ထားသလဲ ယထာကတံပါဏာတောမာရီတာပတိတံနာယုဟံဩဃမတ္တရီတိဆင်းရဲကင်းတော်မူသောမြတ်စွာဘုရားမြတ်စွာဘုရားသည်ကုက္ကလွန်မြောက်ဖို့ရန်ခက်ခဲတဲ့ဩဃလေးပြာတန်တရာဆိုတဲ့သမုဒ္ဒရာတစ်ဖက်ကန်းကိုဘယ်သူမရတီဘယ်သူအာမထုတ်ပဲကုက္ကလွန်မြောက်တော်မူခဲ့ပါသလဲမြတ်စွာဘုရားလို့ ထမံမေးမြန်းလျှောက်ထားလိုက်တဲ့အခါမှာဘုရားရှင်ကဘယ်လိုပြန်ဖြေတယ်လဲယထာသောအာဟုသောတန်တိဌာမိတဒါသူတန်တိဓာမိယထာသောအာဟုသောအာယုဟာမိတဒါသူနိဗ္ဗုံရှာမိဟေဝံခွာအာဟုသောအပတိဒ္ဒအနာယုဟံဩဃမတ္တရိတိ အာဟုသောတိလိုယင်းနေမိမြလာညာအိုနတ္တာယဒါချင်းခာ၌ဟံငါသည်တန်တိဌာမိယတ္တိ၍နေ၏တဒါယတ္တိ၍နေသောထိုခာ၌တန်တိဌာမိနေမြွေ၍သွား၏ယဒါချင်းခာ၌ဟံငါသည်အာယုဟာမိအာထုတ်၏တဒါထုတ်သောထိုခာ၌ ေဘုရှာမိမြောပါ၍သွား၏အာဟုသောတိလိုယင်းနေမိမြလာညာအိုနတ္တာဧဝထုသူသောကြောင့်ဖြင့်ခောစင်စစ်ဟံငါသည်အပတိတံမယတ္တိမူ၍နာယုဟံအာမထုတ်မူ၍ဩကံဩကလေးပြာတန်တရာဤဟုသောသမုဒ္ဒရာတစ်ဖက်ကန်းသို့အတရင်ကုက္ခလွန်မြောက်ခဲ့လေ၏
ဒီတို့မေကြတော်မူလိမ့်မည်တခါတော့နတ်သာဩကလေးပြတန်တရားဆိုတဲ့သမုဒ္ဒရာကိုကူးတဲ့အခါမှာယတ္တိနေမယ်ဆိုရင်နေမြူသွားတယ်လုံပန်းကျုပ်ကိုအထုတ်လှူရှာမယ်ဆိုရင်တော့မျောပါသွားရတယ်ဉာဏ်ဉာဏ်မြုပ်လှုပ်လင်းမျောတဲ့အတွက်ကြောင့်မငြိမ်မလှုပ်ပဲမယမတိ အာမထုတ်ပဲဩကလေးပြာတန်တရားသမုဒ္ဒရာကိုကူးခတ်လွန်မြောက်တော်မူဖြစ်ပါတယ်လို့ငင်းငယ်ချက်ပြီးတော့မိတော်မူလိုက်တဲ့အခါမှာတရားတော်ကိုနာကြားနေတဲ့နတ်သားဟာကောင်းစွာသက်ဝင်သိမြင်ပြီးသောတာပတ္တိမဲ့သောတာပတ္တိဖြစ်နိုင်ဒီသွားတယ်ဒီနေရာမှာမယတ္တိပဲအာမထုတ်ပဲ ဩကလေးပြာတန်တရားဆိုတဲ့သမုဒ္ဒရာတစ်ဖက်ကမ်းသို့ကူးခတ်လွန်မြောက်နိုင်ခဲ့ပါတယ်လို့ဟောကြားတော်မူတဲ့ဘုရားရှင်ရဲ့စကားတော်ယတ္တိယံနိမြုပ်ရပြီးအာထုတ်ပြန်ရင်မျောပါရတယ်လို့ဟောကြားတော်မူတဲ့ဘုရားစကားတော်အထင်းမှာဩကလေးပြာဆိုတာဘယ်ဟာကိုပြောတာလဲယတ္တိပြီးနေတယ်ဆိုတာကဘာကိုဆိုလိုတာလဲ အထုတ်ပြီးနေတယ်ဆိုတာကဘာကိုပြောတာလဲဒါကိုနားလည်ပါမှတရားတော်ရဲ့ဆိုလိုရင်းအဓိပ္ပာယ်ကိုသုတ်ဝင်ကြမှာဖြစ်တယ်လောကမှာရှိတဲ့တက်ရှိတက်မဲ့ရာဝတ္ထုတွေကိုလွှမ်းမိုးနှိမ့်မြုပ်တတ်တဲ့ကြီးစွာသောရေအုံကိုဩကလို့ခေါ်တယ်ဒီတုတ္တံမှာဆိုလိုတဲ့ဩကလေးပြာဟာ တရှိတဲ့မဲ့ရာဝတ္ထုတွေကိုလွှမ်းမိုးနှိမ့်မြုပ်တတ်တဲ့ရေဟုံနဲ့တူတဲ့အတဲ့သူကိုလည်းဩကလေးပြာလို့ခေါ်ဆိုခြင်းပဲဖြစ်တယ်။ကာမောကဘဝောကဒေထောကအဝိဇောကတွေဟာကူးမြောက်နိုင်ခဲတဲ့ဩကလေးပြာတန်တရားသမုဒ္ဒရာကြီးတွေပဲဖြစ်ကြတယ်။ကာမောကဆိုတာကလူပုံနတ်ပုံအပေလေးပုံမှာရှိတဲ့အစင်းအတန်အနတ်အရသာတွေ့ထိဆိုတဲ့ အာယုံငါးပါးကာမဂုဏ်တရားတွေအပေါ်မှာတွေ့တာဆုံမဲ့မြတ်တဲ့နေတဲ့တဏှာပဲဒီတဏှာကလူပုံနတ်ပုံငရဲပုံတိရိစ္ဆာန်ပုံပြိတ္တာပုံအတုရကေပုံလို့ခေါ်တဲ့ကာမဘုံတွေမှာနိမြုပ်အောင်လွှမ်းမိုးဖြည့်စည်းနေတဲ့အတွက်ဒီတဏှာကိုကာမောကလို့ခေါ်တယ်ဘဝကဆိုတာကမြမဘဝရဲ့ အဲ့ဒီမြမဘဝကိုရောက်စေတတ်တဲ့ဇန်တရားတွေအပေါ်မှာတွေ့တာဆုံမဲ့နှစ်သက်နေတဲ့တဏှာပဲဒီတဏှာကမြမဘုံမှာနစ်မြုပ်နေအောင်လွှမ်းမိုးဖြည့်စည်းနေတဲ့အတွက်ဘဝကလို့ခေါ်တယ်ဒေထောကဆိုတာကခန္ဓာငါးပါးယုံနံတရားတွေအပေါ်မှာမှားယင်းစွာဆွဲယူထားတဲ့အမြင်တွေပဲ ဒီလိုမှားယင်းစွာဆွဲယူထားတဲ့အမြင်ရှိနေတဲ့သူတွေကိုဒီမြင်တွေကပဲတန်တရားဝဲဩကထဲကနေမလွတ်မြောက်နိုင်အောင်လွှမ်းမိုးနှိမ့်မြုပ်ထားကြတဲ့အတွက်ဒေထောကလို့ခေါ်တယ်။အဝိဇ္ဇောကဆိုတာကတစ္ဆာလေးပါးမှန်တရားကိုမသိနိုင်မမြင်နိုင်အောင်ပိတ်ဖုံးကာစီးထားတဲ့ဝိဇ္ဇာမောဟတရားပဲ။ဘဝခန္ဓာရရှိလာတာဟာဒုက္ခဒါလင်းဖြစ်တယ်။ ဒီခန္ဓာငါးပါးရရှိထားတာဟာဒုက္ခပဲလူကျင်တတ်မှတ်မှုတဏှာလောဘခက်ထန်ကြမ်းတတ်မှုဒေါသထောင်လွှမ်းမှုမာနအနာလိုဝန်တိုမှုအိတ်တာမေစရိယတရားတွေဟာဆင်းရဲဒုက္ခတရားတွေသာဖြစ်တယ်ဆင်းရဲဒုက္ခဖြစ်ပေါ်ဖို့ရအကြောင်းတရားတွေသာဖြစ်ကြတယ်လို့မသိအောင်ဝိဇ္ဇာမောဟတရားကဖုံးလွှမ်းထားတဲ့အတွက် မှန်ကိုမသိနိုင်မမြင်နိုင်ကြတော့ဘူးဒီလိုမှန်တရားကိုမသိအောင်မမြင်အောင်ပိတ်ဖုံးကာစီးထားတဲ့အဝိဇ္ဇာမောဟကြောင့်မပြုတ်တဲ့မပြုတ်ထိုက်မပြောတဲ့မပြောထိုက်မကြံတဲ့မကြံထိုက်တဲ့ຢာတွေကိုပြုတ်ဖြစ်ပြောဖြစ်ကြံဖြစ်အောင်လွှမ်းမိုးနှိမ့်ဆက်စေခိုင်းနေကြတဲ့အတွေ့တန်တရားဝဲဩကထဲမှာနစ်မြုပ်နေရအောင်လွှမ်းမိုးဖြည့်စည်းနှိမ့်ဆက်ထားကြတယ် ဒါတွေဟာအမှန်မသိမှုဝိဇ္ဇာမောဟကြောင့်ဖြစ်ပေါ်လာရတဲ့ဝေဩကဒေတာဖြစ်တဲ့အတွက်ဝိဇ္ဇောကလို့ခေါ်ပါလေ။ယတ္တိပြီးနေမယ်ဆိုရင်နှိမ့်မြုပ်ရတယ်။
디즈가야 마바레 야디무 소라가 바고 벼라리 가야 두시에 외지 두시에 너 두시에 되고 런쥬니데 보고리 너드니 러바미 더다미 모하미 마나미 에이다 미즈리야 미리 드니니 드병병 떠올랑 칸니야리 보고리 몰링가니 모추 러바 더다 모하 에이다 미즈리야 대야소리 렉간타비 လောကံစားတောက်နေထိုင်ကြတဲ့ပုဂ္ဂိုလ်တွေရှိကြတယ်ဒီလိုမကောင်းတဲ့စိတ်ထားတွေနဲ့မကောင်းမှုကိုပြုနေသူတို့ရဲ့လာရကတိဆိုတာကမကောင်းမှုပြုတဲ့လူစီရိုက်သမားတွေကြောက်ရွံ့ဖြစ်တဲ့အပေလေးပုံကိုရောက်ရှိကြရခြင်းပဲဖြစ်တယ်ဒီလိုလူစီရိုက်တရားတွေကိုတွင်တွင်ကြီးပြုနေတဲ့သူတွေကိုအာဟုသူနဲ့ယတ္တိပိနေတဲ့သူတွေလို့ခေါ်တယ် ဒီလိုအဂုတုတွေနဲ့ယတ္တိပိနေတဲ့အတွက်အပေလေးပုံလို့ခေါ်တဲ့ကာမောကရည်ရင်မှာတဘောဝပြီးတဘောဝနစ်မြုပ်ကြရမှာဖြစ်တယ်အာထုတ်နေဆိုရင်မျောပါရတယ်ဆိုတဲ့စကားရမှာပါနေတဲ့အာထုတ်မှုဆိုတာကဘာကိုခေါ်တာလဲလောကမှာကာယတုစိတ်ဝစီတုစိတ်မနောတုစိတ်တွေကိုပြုကျင့်နေတဲ့ပုဂ္ဂိုလ်တွေတနည်း အလောဘအဒေါသအမောဟတရားတွေလက်ခံထားပြီးပြုမှုနေထိုင်ကြတဲ့ပုဂ္ဂိုလ်တွေရှိကြတယ်ဒီလိုကောင်းတဲ့စိတ်ထားတွေနဲ့ကောင်းမှုကိုပြုနေသူတို့ရဲ့လာရကတိကကောင်းမှုပြုသူသူစိတ်သမားတို့လာရောက်ရာဖြစ်တဲ့လူဘုံနတ်ဘုံတို့မှာပြည့်တည်နေကြရခြင်းဖြစ်တယ်ဒီလိုသူစိတ်တရားတွေကိုပြုကျင့်နေတဲ့ပုဂ္ဂိုလ်တွေကိုကုသိုလ်တရားနဲ့အာထုတ်ပြီးနေတဲ့ပုဂ္ဂိုလ်တွေလို့ခေါ်တယ် ဒီလိုကုသိုလ်တရားတွေကိုအားထုတ်ပြီးနေတဲ့အတွက်သူဂရိဘုံလို့ခေါ်တဲ့လူဘုံနတ်ဘုံဆိုတဲ့ကာမောကရည်ရင်ပါပဲတဘဝပြီးတဘဝမျောပါကြရမှာဖြစ်တယ်ဒီနေရာမှာတစ်ခုစဉ်းစားဖို့လိုတာကလောကမှာရှိတဲ့သူတွေမှာမြုပ်ခွင့်နဲ့မျောခွင့်ဆိုတဲ့ချင်းခွင့်နေရာကဘယ်ဘက်ကိုအာသာနေသလဲမြုပ်ခွင့်ဆိုတဲ့အလေးကအာသာသလား မြောခွင့်ဆိုတဲ့အလေးကပို့ပြီးအာသာနေသလားဘယ်အလေးကပို့ပြီးအာသာနေတယ်ဆိုတာဒီကာရကမတွေသိနေကြမှာပါဆိုတော့လေလေးနဲ့ခိုင်ခန့်တဲ့အသိဉာဏ်ကိုရရှိခြင်းလေလုံးစုံတည်တော်မူတဲ့ဘုရားရှင်ရဲ့ဉာဏ်တော်နဲ့ဥပမာပြဟောကြားထားတဲ့ဘာဝက်ကတန်ရုပ်ပါဠိတော်ပင်စဂတိပြာလဝက်မှာလာတဲ့မနုဿစုတိ မြေရယတုတ်လာတရားကိုနာကြည့်ကြရအောင်တချင်ဘုရားရှင်ယဟန်တော်တွင်တဲ့အတူသတင်းသုံးနေထိုင်တဲ့အခါတစ်ခုမှာဘုရားရှင်ဟာမိမိရဲ့လက်သေးဘော်ကိုမြေမုံကလေးတွေတင်ပြီးယဟန်တွေကိုမေးခွန်းလေးတစ်ခုမေးလိုက်တယ်ယဟန်တို့ငါဘုရားရဲ့လက်သေးဘော်မှာတင်ထားတဲ့မြေမုံပမာဏနဲ့ ကဗာမြေကြီးအထုရှိနေတဲ့မြေမုံပမာဏကိုတိုင်းတာနှိုင်းစာမယ်ဆိုရင်ဘုရားကပုံများပါလေမေးလိုက်ပါရဲ့အဲ့ဒီကမှာယဟန်တော်တွေကနေပြီးတော့ဘုံတော်ကြီးတော်မူပါပြီတော့မြတ်စွာဘုရားဘုရားရှင်ရဲ့လက်သေးပေါ်မှာရှိနေတဲ့မြေမုံပမာဏဟာကဗာမြေကြီးအထုရှိနေတဲ့မြေမုံပမာဏနဲ့တိုင်းတာနှိုင်းစာဖို့ရအစီပိုင်းတို့မရောက်ပါဘူးဗျာ ဘုရားရှင်ရဲ့လက်သေးပေါ်မှာရှိတဲ့မြေမုံပမာဏဟာအလွန်နည်းပါးလှပါတယ်ဆိုပြီးတော့ပြန်လဲလျှောက်ထားကြပါတယ်အဲ့ဒီခါမှာဘုရားရှင်ကနေပြီးတော့စိတ်သားရန်တို့ဤဥပမာအတိုင်းပဲလူဘဝကနေစုတည်တဲ့ပုဂ္ဂိုလ်တွေလူဘဝမှာပြန်ဖြစ်ကြတယ်ဆိုတာကလက်သေးပေါ်မှာရှိတဲ့မြေမုံပမာဏလောက်ပဲရှိတာပါ လူဘဝမှာစုတည်ပြီးတော့မယေတရိစံပြိတ္တာအသူရကယ်လို့ခေါ်တဲ့အပေလေးဘုံမှာဖြစ်တဲ့ပုဂ္ဂိုလ်တွေကကဗာမြေကြီးအထုလောက်အလွန်များပြားလာတယ်ဒီလိုပဲလူဘဝမှာစုတည်ပြီးနတ်ပြည်နတ်လောကမှာဖြစ်တဲ့တတ္တဝါတွေအလွန်နည်းပါးလာတယ်မယေတရိစံပြိတ္တာအသူရကယ်လို့ခေါ်ဆိုအပ်တဲ့အပေလေးဘုံမှာဖြစ်ကုန်တဲ့တတ္တဝါတွေကသာအလွန်များပြားလာပါတယ် နဘဝမှာစုတည်လို့နဘဝမှာပြန်ဖြစ်တဲ့ပုဂ္ဂိုလ်တွေလည်းလွန်နေပါလာတယ်။
เดลีบูมาพิจิตรตัตวะดีกะตะอนุอนุญาปะละบาริลุสัปปิไม่ดอมูบาริอะจังนี้ญาญาเปตตะตรีมิมิรุโกโกมิมิรุอามนาตะญาญาตันตะสินญ์จิจาบาสัยหามะก้าวมุมาไม่เหลอเดโซเดพะยาสกาโรอะไดเนตัตวะฤยะสัยหามะก้าวเนตะมาเปียวมุ่ยมะนีจาบูละเปียวมุ่ยนีจาเด อโลภะอโทสะอโมหะลุขอเรกุตละมูลเตยารีโกละกั่นทาบีอัตถิญยัตตินีเรปุคคุรีเนโลภะโทสะโมหะอิตามิสริยะเตยารีโซรีฉัญญันติอัตถิญยัตตินีเรปุคคุรีเบยากะปูมะบาดะเลลุเมสสาพะยาศีหันโดรีโกเมตุโลเวเตยานาปิตะกุเมไลเมโซยิงเตยาฮ้อนีบาดะศีมะพะยา ไตฏานิสสะผู้ยังไม่ตื่นหลอละบาผู้พะโลภะโทสะโมหะอิตามิสริยะเตยาโซรีฉัญญันติมะเนโมลิงกะนิญัตติโมชุฏเตติอัตถิญยัตตินีเดปุคคุฎีกะตามะละบาเรลุเปลี่ยนเพียจะเมลุเจนนานิเนาะถ้าจ้ะยัสสาพะยากะนิมีหมุกุอุปมาปิ่วปิ่วฮ้อจาตะโลเป อกุโตเตยะเนยัตติปิณีถ่ายจะเดตัตตวะฤดามะหละฤด้วยตะเตบอมาชื่อเดมีมงปะมาณะเทปาพุสุรากะเคยินละฤอกุโตกันฤลွန်จู้ฤเดกะบาเมจิอุทุปะมาณะญะตอตัตตวะฤดามะหละฤด้วยโทตุฤโกอกุโตเนยัตติปิณีฤฤฤโคยะมาဖြစ်เดอกุโตเนยัตติเล အပေလေးဘုံဒီဟူသောမြုပ်လန်းကိုရှာမိနေတဲ့ပုဂ္ဂိုလ်တွေလို့ဆိုရမှာဖြစ်တယ်။လက်သေးဘုံကမြေမုံပမာဏမြောက်လောက်သောတတ္တဝါတွေသာကုသိုလ်ကောင်းမှုကိုပြုနေကြတဲ့အတွေ့ဘဝစည်းစိမ်ရည်ညင်ချမ်းသာကိုလိုချင်တောင့်တလို့ပြုအပ်တဲ့ဒီလောကီကုသိုလ်တွေကအကျိုးပေးကြပြီဆိုတဲ့အခါမှာမြစ်ကိုအလျားကူးနေတဲ့ပုဂ္ဂိုလ်တွေလိုပဲ လူပြည်နတ်ပြည်ဆုံးဆန်းပြေးလှသံတရာ၌မျောပါနေကြရမှာဖြစ်တယ်။မြုတ်တာနဲ့ဆိုင်တင့်တော်သလိုရှိပေမဲ့မျောပံများလို့ခြေကုန်လက်ပန်းကြတဲ့အခါမြုတ်ကြရဦးမှာဖြစ်နေတော့သံတရာခီးတဲ့ဒီအများစုဟာမြုတ်လန်းနဲ့မျောလန်းနှစ်ခုအတွက်အားထုတ်နေကြတယ်လို့ပဲဆိုရမှာဖြစ်တယ်။လူပုံနတ်ပုံဆိုတာကခဏအလေလာကြတာပါ အပေလေးပုံဆိုတဲ့မိမိတို့နေအိမ်ကိုပြန်ကြမှာပါဖြစ်လို့လေလောဘဒေါသမာနဣဒာမိစရိယဆိုတဲ့အကုသိုလ်တရားစိုးတွေဟာမိမိတို့နဲ့အတူမွေးဖွားလာတဲ့တန်တရာဖွားပဲ့တော်တွေပါဒီလိုဖွားပဲ့တော်တွေနဲ့အတူမွေးဖွားလာတဲ့တတ္တဝါတွေဟာအများအားဖြင့်ဒီလောဘဒီဒေါသဒီမာန ဣဒ္ဓမစ္စရိယတရားစိုးတွင်လည်းတဏိပတ်လို့အနည်းများကြပါတယ်။တဏိယာကိုအလေသွားတဲ့အခါပေါ့။ခြားရှင်မြင်နေကြပဲ။မိမိတို့အင်္ဂိုတာပြန်ကြတယ်လို့ပဲ။ကုသိုလ်ကံအကျိုးပေးလို့လူပုံနတ်ပုံကိုအလေရောက်လာကြပေမဲ့ဒီဖွားဘက်တော်အကုသိုလ်တရားတွေကမိမိတို့ရဲ့နေထိုင်ရာအိမ်လို့ခေါ်တဲ့အပေလေးပုံကိုပြန်သွားပါရစေလို့ စုမတောင်းတော်လေစုတောင်းတကယ်တို့ဦးလက်ပေးနေကြတယ်မြုပ်လန်းကိုသွားနေကြတယ်တတိထားကြတတိထားကြလက်စင်ဟူသမျှအနည်းငယ်ပင်ဖြစ်ပါစေမကောင်းတဲ့သဘောရှိသလိုဘဝဟူသမျှအနည်းငယ်ပင်ဖြစ်ပါစေကောင်းတယ်လို့ငါဖျားမချီးမွမ်းပါဘူးလို့ဆိုတဲ့အတိုင်းပဲဘဝရလာရင်ကိုရတဲ့ဒုက္ခတွေနာရတဲ့ဒုက္ခတွေ မနစ်သက်မမျော်လင့်အပ်တဲ့ဒုက္ခများစွာတို့ကိုတွေ့ကြုံခံစားရတာဖြစ်တဲ့အတွက်မြုပ်ခြင်းဟာလည်းဘဝတည်တခုဖြစ်ပေါ်လာခြင်းဖြစ်တယ်လို့ပဲမျောခြင်းဟာလည်းဘဝတည်တခုရရှိလာခြင်းသာဖြစ်တဲ့အတွက်ဒုက္ခနဲ့ဆက်ဆံနေရတယ်လို့သာဆိုနိုင်တယ်အကုသိုလ်လို့ခေါ်တဲ့မြုပ်လန်းကုသိုလ်လို့ခေါ်တဲ့မျောလန်းတွေကနေရှောင်ထွက်ပြီးတန်တရားတစ်ဖက်ကမ်းလို့ခေါ်တဲ့
တန်တရားတစ်ဖက်ကံကိုရောက်ရှိကြောင်းဖြစ်တဲ့အကူလန်းကိုတီလသမารိပညာသိခာသုံးရအကျင့်မြတ်ဖြစ်ကူးမြောက်နိုင်ခဲ့ပါတယ်လို့မြတ်စွာဘုရားဟောကြားတော်မူတဲ့ဒေသနာဟာချမ်းသာခြင်းကိုအလိုရှိလို့လိုက်ရှာနေတဲ့ပုဂ္ဂိုလ်တွေအတွက်ချမ်းသာကြောင်းလမ်းကိုညွှန်ပြပေးနေတာပဲမြို့လမ်းကိုရှောက်နေတဲ့သူတွေပဲဖြစ်ဖြစ်မြို့လမ်းကိုရှောက်နေတဲ့သူတွေပဲဖြစ်ဖြစ်အလုံးကိုကြည့်လိုက်တော့ချ
신예진루신예두카고야시메진루아토니자라무부미미루아다땅다정자사이니자라칸사진데네응에나도까마워두수수잔다피테수라변신진자세진네칸사진데야야시예에드빈빈빤빤신신예예아토자야리아치인인니가지마다리မိမိခံစားလိုတဲ့အရာကိုခံစားခွင့်ရတဲ့ချိန်ကခဏလေးပါဒီလိုအာယုအမျိုးမျိုးအတွေ့အထိအမျိုးမျိုးကိုခံစားခွင့်ရရှိဖို့အတွက်အားထုတ်နေတဲ့အချိန်မှာစုဆောင်မိပြီဖြစ်တဲ့အကုသိုလ်ဒုစရိုက်တရားတွေကများလွန်လာတော့ငြင်းငေတာခံဆန်ရမယ့်ကာမအတွက်ကြောက်မဲ့ဘွယ်ကောင်းတဲ့မြုပ်လန်းကိုရှာမိမိမိလည်းသာဖြစ်ကြရတယ်မတ္တာဒုက္ခပရိစ္ဆာကပတ္တိစေဝိပုလံဒုက္ခံစစေမတ္တာဒုက္ခံဒီရောတံပတ္တံဝိပုလံဒုက္ခံမတ္တာဒုက္ခပရိစ္ဆာကနေငေသာခံဆံရမိကာမဒုက္ခချမ်းသာကလေးကိုရရဲ့မကွာဆွံ့လွန်နိုင်ခြင်းဒီဟူသောကြောင့်ကြောင့်ဝိပုလံဒုက္ခံပြံပြောကြည်ကျဲတဲ့နိဗ္ဗာန်ချမ်းသာတရားတော်မြတ်ကြီးကိုစေပတ္တိယလေးဧကံစင်စစ်မှန်ဟုအကေတိတိဉာဏ်ပညာမျက်စိဖြင့်သိမြင်ခဲ့သည့်ပညာအံဧဝံတတိဤသို့သိမြင်ခဲ့သည့်ရှိသောဝိပုလံဒုက္ခံပြံပြောကြည်ကျဲတဲ့နိဗ္ဗာန်ချမ်းသာတရားတော်မြတ်ကြီးကိုတံပတံတံပတံတော်ရာလိဧကံစင်စစ်မှန်ဟုအကေတိတိဉာဏ်ပညာမျက်စိဖြင့်ကောင်းစွာမျှော်မြင်ရှုစဉ်ခြင်းလျက်ရှိသောဒီရောပညာရှိတဲ့သူတော်ကောင်းသည်မတ္တာဒုက္ခံနေငေတာခံဆံရမိကာမဒုက္ခချမ်းသာကလေးကိုစစီရရဲ့မကွာဆွံ့လွတ်နိုင်လေရာသည်နေငေတာခံဆံရမိကာမဒုက္ခချမ်းသာကလေးကိုဆွံ့လွတ်နိုင်တဲ့အတွက်ပြန်ပြောကြည့်ကြတဲ့နိဗ္ဗာန်ချမ်းသာတရားတော်မြတ်ကြီးကိုရရှိမယ်ဆိုရင်နေငယ်ပြသောကာမတုကချမ်းသာကလေးကိုဆွံ့လွတ်လိုက်ကြစမ်းပါ။နေငယ်ပြသောကာမတုကချမ်းသာအတွက်ကြီးစွာဆင်းရဲနေကြရတဲ့မိမိတို့ဘဝကိုမိမိတို့ပြန်လဲရှုကြည့်ဆင်ခြင်ကြည့်ကြပါ။ရှင်းလင်းရှင်းကြပါ။မိမိတို့လောကိုင်းအားထုတ်သမျှမြုပ်လန်းသို့သာဥတည်နေကြတယ်ဆိုတာသိပြီးတော့ထိတ်လန့်တံွေကဖြစ်အောင်ရှုဆင်ခြင်ကြည့်ကြစမ်းပါ။ငြိမ်လျင်မြုပ်လှုပ်လျင်မျောပါရတဲ့ဘဝနေထိုင်မှုမျိုးကိုယူသိမ့်ပြီးအနေငယ်ခံဆံရမယ့်ကာမဒုက္ခတွေအတွက်ငဲကွက်မှုကိုမဖြစ်စေပဲမငြိမ်မလှုပ်ကူးနိုင်ဖို့သီလတမာတိပညာသိက္ခာသုံးရအကျင့်မြတ်တွေကိုငါတို့ချင့်ချံကြိုးကိုအားထုတ်ကြမယ်ဒီလိုစိတ်ထားလေးတွေကိုကြောင်းနေပေးကြပါမိမိတို့ဘာလို့နေကြတယ်ဆိုတာသိကြပြီလို့ဦးစင်းယူဆပါတယ်မိမိတို့ဘာလို့နေကြတယ်ဆိုတာသိပြီးတဲ့နောက်မိမိတို့ဘာလို့ရအောင်မယ်ဆိုတာလည်းသိကြပါသိအောင်လည်းစူးစမ်းကြပါမြုပ်လန်းကိုရှေ့ရှုပေးနေတဲ့အကုသိုလ်ကံတွေမြောလန်းလို့ခေါ်တဲ့လူစည်းစိမ်နဲ့စည်းစိမ်ကိုတောင့်တပြီးပြုလုပ်တဲ့ကုသိုလ်ကံတွေအစားဒါနသီလဘာဝနာကုသိုလ်ဒီမိမိပြုတဲ့ဒါနသီလဘာဝနာကုသိုလ်တို့သည်ဒ
ดุขะกินยานิพพานตุยောက်ชิจังจ้องทอดปั่นดีตาเอกันဖြစ်ပါစေလို့စိညုတ်ကန်ဆိုင်ပြီးပြုမယ်ဆိုရင်တန်တရားခီးဟာတူတော်မှာဖြစ်တယ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အကြောင်းတွေမပြည့်စုံသေးရင်လေနိဗ္ဗာန်ကိုရည်မှန်းပြီးပြုအပ်တဲ့ကံတွေကလူဘဝလူချမ်းသာနတ်ဘဝနတ်ချမ်းသာကိုပေးကြမှာဖြစ်တယ်ဩဃဒရဏသုတ်တံတရားဒေသနာတော်ကိုညာကြားခွင့်ရလိုက်တဲ့နတ်သားဟာတရားတော်အပေါ်မှာကောင်းစွာဉာဏ်သက်ဝင်ရှုစင်ကြယ်နေလိုက်တဲ့အတွက်အသေးလေးပုံမှာလူကြီးလုံးမြောက်ခွင့်ရတဲ့သောတာပန်အရိယသူတော်ကောင်းတစ်ဦးဖြစ်ခဲ့ရတယ်အဲ့ဒီလိုတရားနဲ့ယက်တည်ပြီးနေထိုင်နိုင်တဲ့နတ်သားဟာအလွန်အားရဂျေနတ်လှလို့ကာရာတပုတ်ရစ်ဆိုပြီးချီးမွမ်းပူဇော်ခဲ့ပါလေ။ဦးဇင်းတို့လည်းဒီကာရာလေးကိုရစ်ဆိုပြီးပူဇော်ကြတော့ကြစို့။စီရတံဝတ္တပတ္တမိဗျမနာပရိနိဗ္ဗုဒံ။အပတိဋ္ဌာနာယူဝံဒိဏံလောကေဝိသတိကံ။လောကေလူနဗျမမာတတဝါပေါင်းဟုသောလောက၌အပတိတံမယတိမူ၍အနာယူဟံကြောင့်ကြဆိုင်စွာမထုတ်မူ၍ဝိတတိကံငါပြအာယုံကာမဂုဏ်၌ညိကတတ်သောတဏာကိုဒိဏံပေခွာလွန်မြောက်တန်တရားသမုဒ္ဒရာဤတစ်ပတ်ကံသို့ရောက်တော်မူပြီးသောဗျမနံမကောင်းမှုကိုအပပြုတော်မူပြီးသောပိဏိဗုဒ္ဓံကိလေသာပုခသိံအင်းငိမ့်တော်မူပြီးသောမြတ်စွာဘုရားကိုစိရတံကတပတုတ်တင်ဘုရားရှင်ဤဇံဝေနိဗ္ဗူယူပြီးမှနောက်အထောက်လန်းကွာကြာမြင့်လာသောယခုကာမသတ္တမိဝတ္တာတိကောင်းစွာသင်ဖူးမြင်တွင်ရလေစွာတကားဘုရားတဆူတဆူပွင့်ထွန်းဖို့ဆိုတာအလွန်ခက်ခဲတယ်ဘုရားရှင်ကိုကိုယ်တိုင်ဖူးတွေ့ခွင့်ရဖို့ဆိုတာလည်းခက်ခဲလာတယ်ဘုရားရှင်ရဲ့သာသနာတင်ရှားရှိနေတဲ့ယခုလိုအချိန်ခါမျိုးဟာလည်းရခဲ့လာတယ်ဘုရားသာသနာတင်ရှားရှိနေတဲ့ဒေသမှာလူလာဖြစ်ဖို့ဆိုတာလည်းအလွန်ခက်ရင်လာပါတယ်ဘုရားသာသနာတင်ရှားရှိနေတဲ့ဒေသမှာမွေးဖွားလာတော်ညာလေတရားတော်အပေါ်၌သက်ဝင်ယုံကြည်နာယူနိုင်တဲ့နားရှိတဲ့ပုဂ္ဂိုလ်တွေဖြစ်ဖို့ကလည်းဖြစ်ခဲလာတယ်။ဒီလိုရခဲ့တဲ့အခွင့်တွေနဲ့ပြည့်ညီနေတဲ့ဂါရဂမတုတွေဟာကြုံခဲ့လှစွာသောသာသနာရခဲ့လှစွာသောဘဝကိုရရှိထားသူများဖြစ်ပြီးသီလသမာဓိပညာသိခာသုံးရဲ့အကျင့်မြတ်ကိုလက်တွေ့စနစ်တကျကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေ။ကျင့်ကြံကြုတ်ကိုအာထုတ်နိုင်ကြပြီးကုမြောက်နိုင်ခဲ့သောဩဃလေးပြတန်တရာတိဟူသောသမုဒ္ဒရာတစ်ဖက်ကံသို့ကုမြောက်ရောက်ရှိနိုင်ကြပါစေလို့ဆန္ဒပြုရင်းအားလုံးလည်းတရားသိကြစို့ဟေတဝါကာမိပပိစိန်တုတန်တော်ကံပြီးရစိန်တကာဒေတုံမီပြလူသိခါဝောပပိစိတာတုပေတလာတန်တော်ဖျားလျာပစ္စည်းကားနှင့်ဒီယာွယ်လောင်းဟိုတို့ရှိကသူတော်ကောင်းတို့သည်ဂံဗီရစိန်တကားနနေတတသဘောတွေကိုနနေစွာချမ်းစင်ချမ်းကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမီရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလျောက်ရသာမြာလာဇနီသည်ကြီးကြီးငယ်နှင့်နိွယ်ရောယူကုတော်တို့ပိုင်းတသည်ကာမဝတ္ထုစုစုတို့ကိုဟိတဝါငါတို့ပိုင်းညာဤကာမတရားတို့သည်အများနေဆက်ဆံပြီးတွေကဝန်ရန်ရန်တွေကမြောင်များတကယ်ကိုကြောက်လန့်ပွဲတွေပါတကားဟုကျောင်းအားတော်ညံကျွဲလွလွကြီးဆွန့်ပယ်တော်မူကြကုန်သည်ဖြစ်၍တပိစိန်သူကရာဝါသသမ္မာရဟုဒေသများမြောင်လူတို့ဘဝနှောင်ကိုလွတ်အောင်ကြုံလျက်ယုံကံထွက်၍
Nita Shula Shinhan Pyuye Dota Domu Dali Gombi Tome Bi Mianika Mata Ata Yahu Sanda Ke Aung Tenturo Gaundo Di Leve Pabhyasita Votu Kama Huda Miyama Maya Aya Chong Laya Yongkan Tata Gondi Pyaywe Tupedala Samayi Da Mipya Gomi Pongduendo Chikhen Le Mianita Ado Dila Gozi Gonga Shija Gondi Pyaywe De Tupya Laya Pyase Gane Riya Nwe Lang Hodo Shega Duro Gondo Go Nude kawo tu laika chinta yago chinga matwe ato nai java zi gong dadi. Thank you.